Okay ပေါ့အဲ့လိုဟာရှိပဲအဲ့မှာဟိုမှာကျွန်တော်တို့ပြန် edit လုပ်လို့ရမယ်ဥပမာဒီမှာဆိုရင်အစဆုံးဟာဆိုဟာ drum beat ပါ drum beat ပါမကြိုက်ဘူးဗျာကျွန်တော် drum beat ကိုဖြုတ်ချင်တယ်ဆိုရင် drum beat ကိုကျွန်တော်ဖြုတ်ချလိုက်လို့ရတယ်ပြန်လာတော့ကြည့်မယ်ဒေါ်လာ40ကိုတစ်လောက်10ပုတ်ဆိုတော့ဒေါ်လာ40ဆိုရင်43ဒီစနစ်3000နဲ့ပဲ3,200 3,200ဆိုတော့တစ်ပုတ်ကို12,000 Okay ဒီနေ့တော့ကျွန်တော်တို့ AI နဲ့ beat တွေကိုဖန်တီးမယ်နောက် beat တွေဆိုတဲ့နေရာမှာကျွန်တော်တို့ကဒီတခြင်းဆိုဖို့အတွက် beat တွေပဲဖြစ်ဖြစ်နောက်ကကိုယ့်ရဲ့ video content တွေအတွက်နော်ဒီ background music စီပဲဖြစ်ဖြစ်ပေါ့နော်ဘယ်ဟာပဲဖြစ်ဖြစ်ပေါ့ကျွန်တော်ဖန်တီးလို့ရတယ် AI လေးတစ်ခုကိုကျွန်တော်ပြောချင်တယ်အဲကောင်ကတော့နော်အဲ့ဒါလေးကိုကျွန်တော်ပြောချင်တယ်သူကတော့ sound draw နော် S O O U N D D R A W sound draw .io နော် AI music generator sounddraw.io ဆိုပြီးဖြစ်ပါတယ်ခင်ဗျ SOUNDRAW နော် Okay အဲ့မှာမိတ်ဆွေတို့အနေနဲ့ဘာ beat တွေကိုဖန်တီးချင်တာလဲအခုဒီလိုကြာလာနိုင်မယ်ဗျာအမှကျွန်တော်တို့ကနော် create music ဆင်မှာသွားလိုက်မယ်သွားပြီးသွားလို့ရှိရင်ကိုကမှ hip hop လားနော် lo-fi hip hop လား orchestra tropical form အများကြီးအစရှိတယ်ရှိရဗျာကျွန်တော်မှ hip hop ကိုကျွန်တော်အရင်ဆုံးကျွန်တော်ရွေးကြည့်လိုက်မယ်နော်သူက mic တဲ့ဟာတခုကဘာလဲဆိုတော့ကိုလိုချင်တဲ့ beat တွေကိုသူက edit လုပ်လို့ရတယ်ဗျာသိလားကိုကြိုက်သလိုပေါ့ဥပမာသူပေးတဲ့ထိုက်ပါသူဖန်တီးပေးတဲ့သူ create လုပ်ပေးတဲ့တီးလုံးတစ်ခုရှိမယ်အဲ့တီးလုံးတစ်ခုကိုမှကျွန်တော်တို့အဲ့နေရာမှာ drum ထည့်ချင်တာလား drum ကိုဖြုတ်ချင်တာလားဥမာသူပေးတဲ့ melody ကိုဖြုတ်ပြီးတော့တီးလုံးကြီးပဲလိုချင်တာလားmelody ဖြုတ်ချင်တာလားအစရှိသဖြင့်ပေါ့နော်အဲ့လိုမျိုးလေးတွေကျွန်တော်တို့ကလုပ်လို့ရမယ်အဲ့တော့ကျွန်တော်ထိတ်ဆုံးဟာပဲကျွန်တော်ရွေးကြည့်လိုက်မယ်နော် dark တဲ့ heavy တဲ့ angry တဲ့ restless တဲ့ running တဲ့ workout wellness BPM 120ရှိရနော် okay အဲ့ကောင်ကိုကျွန်တော်တို့ edit လုပ်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ play လုပ်လိုက်မယ် Okay ပေါ့အဲ့လိုဟာရှိပဲအဲ့မှာဟိုမှာကျွန်တော်တို့ပြန် edit လုပ်လို့ရမယ်ဥပမာဒီမှာဆိုရင်အစဆုံးဟာဆိုဟာ drum beat ပါ drum beat ပါမကြိုက်ဘူးဗျာကျွန်တော် drum beat ကိုဖြုတ်ချင်တယ်ဆိုရင် drum beat ကိုကျွန်တော်ဖြုတ်ချလိုက်လို့ရတယ်ပြန်လာတော့ကြည့်မယ်နော်ပြီးရင်ဒီနေရာမှာကျွန်တော်တို့ melody စီကိုကျွန်တော်မကြိုက်သေးဘူးကျွန်တော်ကအဲ့နေရာမှာကျွန်တော်ရဲ့beat တွေနဲ့ကျွန်တော် vocal နဲ့ melody နဲ့ရှုပ်နေတာဖြစ်တခုခုပေါ့နော်အဲ့လိုမျိုးဆိုမကြိုက်ဘူးဆိုရင်ကျွန်တော်တို့အကောင် melody ဆိုကျွန်တော်တို့ဖြုတ်ချလာလိုက်ပဲရတယ်ပြီးတော့ဆိုပြီးတော့မှဒီမှာ melody ပြန်ဝင်မယ်ဒါကိုကြိုက်တယ်လို့ edit လုပ်လို့ရမယ်ဗျာနော်အဲ့ဒီတခုက mic တယ်နော်ဒီမှာဗျကျွန်တော်အများကြီးလုပ်နေရှုပ်ကုန်မှာဆိုတော့ဒီမှာကျွန်တော်ကကိုကြိုက်တယ်လို့ကျွန်တော်တို့က edit လုပ်လို့ရမယ်ပြီးသွားလို့ရှိရင်မကြိုက်ဘူးမှာဒီကောင်လေးကိုကျွန်တော်မကြိုက်ဘူး delete လုပ်ချင်လဲ delete လုပ်ပဲလို့ရတယ်နော်ဒီနေရာကိုပဲနော်ဟိုဘယ်လိုပြောမလဲနော်ကျွန်တော်တို့ပွားလို့လဲရတယ်နော်ဒီဟာနဲ့ဒီမဲ့သူကပြင်လဲရတယ်အမှ detail ခုနကကျွန်တော်ပြောသလိုเนาะကျွန်တော်ပြောသလိုတစ်ခုချင်းစီ
နော် light ပြင်လဲရတယ်နော် instrument စီလဲကျွန်တော်တို့အဲ့မှာဒါတော့ click ကြည့်ပါဗျာမှာ drum ဆို drum pattern လေးပေါ့ဒါကသူအခုလောက်ထားတဲ့ melody နေရာမှာဆိုကျွန်တော်တို့က vocal sync sync harpsichord လားအခုကျွန်တော်ရှောက်ပြောင်းပြမယ်နော်EPN နေရာမှာ sync pad ကိုကျွန်တော်ရွေးလိုက်မယ် bass နားမှာ bass sync bass 3ရေးလိုက်မယ်နော် hip hop drum 3ခုနကဟာနဲ့ကျွန်တော်တို့မတူပဲနဲ့ကျွန်တော်တို့ပြောင်းကြည့်လိုက်မယ်အဓိကတော့အဲ့လိုမျိုး edit လုပ်လို့ရတာမိုက်တယ်သူက generate လုပ်ပေးတဲ့သချင်းအပြင်ကိုကျွန်တော် edit လုပ်လို့ရတယ် okay ပြန်ဖွင့်ကြည့်ရအောင်harpsichord အတန်လေးပဲဒါခုနကနေရပါဒီမှာအကုန်လုံး melody လိုက်တဲ့instrument တွေအစားကျွန်တော်ပြောင်းလို့ရပြဒါကကျွန်တော်အခုဒီမှာပြရပါတော့တခြားမျိုးစားတွေလည်းအများကြီးရှိတယ်ပြီးအောက်မှာလည်းအများကြီးကျွန်တော်တို့ကပြန်ပြီးတော့ကျွန်တော်တို့ရွေးလို့ရမှာပေါ့နော်။ကျွန်တော် lo-fi hip hop ကိုပဲကျွန်တော်တစ်ခုတည်းကိုပဲကျွန်တော်ယူကြည့်လိုက်မယ်ဘာဖြစ်လာမလဲနော်ဒါကတော့ lo-fi hip hop ကိုကျွန်တော်ဆမ်းပြီးတော့ဖွင့်ကြည့်တာမိတ်ဆွေတို့နဲ့ကျွန်တော်ခုနကပြောသလိုပဲဒါ edit တွေကိုကြိုက်သလိုပြန်လုပ်လို့ရတယ်တခုရှိတဲ့ဟာကတော့ဒါမိတ်ဆွေတို့နဲ့ free ဆိုရင်တော့ကျွန်တော်ဒီမှာ click ကြည့်လို့ပဲရမယ်ဗျာတဲ့လားနော်တကယ်လို့ download ချခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ပတ်စံပေးရမယ်နော်သူက price တွေကဘယ်လောက်ရှိလဲဆိုလို့ရှိရင်တကယ်သုံးမယ်ဆိုရင်တော့တန်မယ်လို့ကျွန်တော်ထင်တယ်ပါကျွန်တော်သူ price တွေကျွန်တော်ပြမယ် monthly ဆို19 keep the license forever commercial and personal use လုပ်လို့ရမယ်နောက် video podcast game social media tvs နောက် movie exit ရမယ်တဲ့နော်ဒီကောင်က39အတွက်ဆိုလို့ရှိရင်ဒါ content creator အတွက်နောက် background music အတွက်19ကစမှာဆိုဒါ background music အတွက်နော်ဒီကောင်တွေကတော့ဒါ music industry professional အတွက်ဆိုလို့ရှိရင်တော့ခုနကကျွန်တော်ပြောသလိုပဲနောက် 39.99 40ကြမယ်နောက်40ကြမယ်ဒီရတဲ့အပြင်ကိုเนาะဒီကောင်းလေးပါเนาะကိုသချင်းရမယ်ပေါ့ဗျာเนาะ Spotify Apple Music ဒါ music streaming platform တွေကိုပါသူကရနိုင်တယ်ပေါ့เนาะ recording royalty ရတယ် keeps okay အားလုံးပဲ thank you ပါမိတ်ဆွေတို့နေလဲဘန်ရှာပြီးတော့တီးလုံးအပ်တာနဲ့ဒီဟာနဲ့ကဘယ်ဟာပိုကိုက်မလဲဘယ်လိုတီးလုံးလေးတွေကိုအတွက်အဆင်ပြေမလဲကိုက်နိုင်လားဆိုတဲ့ဟာလေးကတော့ဒါခုနကကျွန်တော်ပြောသလိုနည်းနည်းလေး create လုပ်ပြီးတော့ရှာကြည့်မယ်เนาะအနည်းဆုံး$40ကိုတစ်လကို10ပုတ်ရမယ်ဗျာ$40ကိုတစ်လကို10ပုတ်ဆိုတော့$40ဆိုရင်43ဒီစနစ်3000နဲ့ပဲ3,200ဆိုတော့တစ်ပုတ်ကို12,000ကိုကြိုက်တာရွေး okay အားလုံးပဲ thank you ပါခင်ဗျာ